တော်ကွေရောအကဝေရင်အသိပညာပေးသတင်းစာရှင်းလင်းပွဲကို2019ခုနှစ်ဇွန်လ9ရက်နေ့ကရန်ကုန်မြို့ပြည်သူ့ကျန်းမာရေးဦးစီးဌာနရုံးမှာပြုလုပ်ခဲ့ပါတယ်။၎င်းသတင်းစာရှင်းလင်းပွဲမှာသွန်လင့်တိုကွေရောဂါနဲ့ပတ်သက်ပြီးအသိပညာပေးခြင်းများနဲ့ကာဝေပုံအစဉ်အဆက်ကိုရှင်းလင်းပြသခဲ့ပါတယ်။ထို့နောက်မြို့နယ်အသီးသီးမှရှိတဲ့လွှတ်တော်ကိုယ်စားလှယ်များက၎င်းတို့မြို့နယ်အတွင်းသွေးလွန်တိုကွေရောဂါကာဝေပုံအကျိုးသက်ရောက်ပုံများကိုလည်းပြောကြားခဲ့ပါတယ်။လက်ရှိအချိန်မှာဇန်နဝါရီလ1ရက်နေ့ကနေမေလ30ရက်နေ့ထိသွေးလွန်တိုကွေရောဂါနဲ့သေဆုံးသူဦးရေ9ဦးရှိခဲ့ပြီးဖြစ်ပွားခဲ့တဲ့မြို့နယ်များကတော့တလားလှဲကူမြောက်တကုံတိုက်ကြီးတောင်းကလာတောင်းနကုံတာကေတာလှိုင်သာယာနဲ့ခင်ရန်မြို့နယ်တို့မှာအများဆုံးဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်။၎င်းမြို့နယ်များမှာ2019ခုနှစ်အတွင်းဖြစ်ပွားမှုအခြေအနေများမှာအသက်တစ်နှစ်ကနေ15နှစ်ထိသွေးလွန်တိုကွေရောဂါဖြစ်ပွားသူဦးရေ9ကျော်ခန့်ရှိနေခဲ့ပါတယ်။ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့လုံဆောင်ချက်များမှာကာကွယ်ရေးထိန်းချုပ်ရေးနဲ့ရောဂါပိုးရှာဖွေရေးလုပ်ငန်းများကိုလုပ်ကိုင်နေခြင်းဖြစ်ပြီးချင်းများအကျိုးတင်ကဝယ်ပေးခြင်းမရှိဘဲဖြစ်ပွားတဲ့အချိန်မှာပြန်လည်ကျန်းမာရေးစောင့်ရှောက်မှုကိုလုံဆောင်ပေးနေခြင်းလည်းဖြစ်ပါတယ်။ကာကွယ်ဆေးကအခုကမ္ဘာမှာပေါ်နေတဲ့လေသွေးတိုကွေကာကွယ်ဆေးဆိုတာကသူက9နှစ်အောက်ကိုထိုးလို့မရဘူး9နှစ်အောက်ကိုကာကွယ်မပေးနိုင်ဘူးတက်9နှစ်အထက်မှာပဲသူကာကွယ်ပေးနိုင်တယ်ဆိုပြီးတော့မှသူဆေးမှာကကြေညာထားတယ်ကြေညာထားတဲ့ကြောင့်မို့9နှစ်အောက်ကိုထိုးလို့မရဘူးပေါ့နော်အဲ့ဒါဟုတ်တယ်လူတစ်ယောက်မှာသွေးတိုကွေက၄ခါဖြစ်နိုင်တယ်ပေါ့နော်ပရောဆုံးတိုက်ဝမ်းဝင်မယ်နောက်တစ်ခါကျရင်2 3ဝင်ရင်မှလည်းဝင်မယ်3 4ဝင်ရင်လည်းဝင်သွားမယ်အဲ့လိုမျိုးပေါ့နော်ဒီပန်းရတဲ့2မျိုးလုံးဝင်တာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့ပထမတစ်ချိန်ဖြစ်လာတဲ့ဆာလို့ရှိရင်နောက်ပိုင်းဒုတိယအချိန်တတိယအချိန်ဖြစ်တဲ့အခါမှာပို့ပို့ပြီးတော့ယောဂါပြင်းထန်မှုရှိလာတယ်ပေါ့။အော်ဆိုရတဲ့အချိန်တွေကတော့ဖျားမယ်ခုနပြောသလိုပေါ့နော်။ဟိုဒီသူသွန်းတုတ်ကြီးအဖျားကသွန်းတုတ်ကြီးက9ရက်လောက်ထိဖျားတတ်တယ်ပေါ့နော်။အာဒါမဲ့လို့ဒီ3ရက်တချို့ပုံမှန်အဖြစ်တော့ဟိုသူအဖျားကလည်းပဲကြီးတယ်ရုပ်တဲ့ချင်ချင်းဖျားတတ်တယ်။ဖျားပြီးတော့မှ3ရက်လောက်ကြောက်ရှင်အဖျားကျသွားပြီဖြစ်တတ်တယ်။ဖျားသွားပြီးအခါမှာဆိုရင်တချို့ကလည်းပဲဒုတိယအချိန်9ရက်လောက်မှပြန်ဖျားတတ်တယ်ရှိတယ်။ကြားလိုက်ဖျားလိုက်ကြားလိုက်ဖျားလိုက်ရည်လည်းရှိတတ်တယ်ပေါ့နော်။ပုံမှန်ကတော့သူ့ရဲ့သွန်းတုတ်ကြီးရဲ့ပုံမှန်ကတော့ဆိုတော့3ရက်လောက်ဖျားရဲ့အဖျားကျတယ်ကြောက်သွားပြီးလို့ရှိရင်ဟိုလုံးဝကောင်းသွားတာရှိတယ်တချို့ကအဲ့ကြံကြမှာသွန်းတုတ်ကွေးဘာလို့လဲဒီ shock ဝင်သွားတာပေါ့နော်အ shock ဝင်သွားမယ်ဆိုရှင်ခြေပြားလျှပြားလေးအေးဆက်လာမယ်အစာမစားတော့ဘူးတကယ်ကလေးကအဖျားကျပြီမဲ့လို့မလန်းဘူးမဆော့ဘူးအဲ့လိုမျိုးဆိုရှင်ဆိုရင်ရတယ်ပေါ့နော်ဟုတ်သွေးလွန်တိုကွေရောဂါဖြစ်ပွားတဲ့ချင်းကြားများမှာဥဥပြီးချိန်ကနေစပြီးရေနဲ့မထီပဲနှစ်နှစ်အထိနေနိုင်ကယောဂါပိုးအများဆုံးတည်ဆောက်နိုင်တဲ့ချင်းတွေလည်းဖြစ်ပါတယ်။ချင်းပေါက်ပွားမဲ့ဥတွေရှိတဲ့ကာတာယာစီပိုင်းများနဲ့အခြားသောချင်းများပေါက်ပွားနိုင်တဲ့နေရာများကိုစီလောင်းစားခတ်ရန်ပြည်သူ့ကျန်းမာရေးဦးစီးဌာနကပညာပေးပါတယ်။သွေးလွန်တိုကွေရောဂါကိုကုသရန်ဆေးမရှိသေးတာကြောင့်ပြည်သူများအနေနဲ့စောစောစီးစီးသိရှိပြီးဆေးရုံမှာကာဝယ်ကုသမှုခံယူသင့်ပါတယ်။သွေးလွန်တိုကွေဖြစ်ပွားမှုကယောဂါပိုး၄မျိုးရှိပြီးဆေးက၄မျိုးလုံးကိုမကာကွယ်နိုင်ခြင်းကြောင့်မဖြစ်ခင်တားလောက်နိုင်ငံရေးကလည်းအရေးကြီးဆုံးဖြစ်ပါတယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကပြည်သူ့ကျန်းမာရေးကိုကြိုတင်ကာကွယ်မှုမပေးလည်ရင်ပြည်သူများအတွက်သွန်းလွန်တိုကွေရောဂါအနေအကျအောင်နိုင်ကြောင်းဆရာဝန်များကလည်းပြောကြားထားပါတယ်